မောင်မောင်ဆိုတဲ့ပုံကူတယောက်ပေါ့နော်မောင်မောင်ဆိုတဲ့ပုံကူတယောက်ကသူကစောနာတော့ကသူပြောသွားတဲ့စကားလုံးတွေကျွန်တော်တို့ live ကြည့်လိုက်ရတယ်ပေါ့နော် live ကြည့်လိုက်ရတဲ့အခါကျတော့သူတုံးသွားတဲ့စကားလုံးသူခေါင်းစဉ်တုံးသွားတဲ့စကားလုံးက KNU ရဲ့တက်မတော့ KNU နဲ့တက်မတော့ရံမဖြစ်ဖြစ်အောင်ဆိုတဲ့ခေါင်းစဉ်ပုံစံမျိုးသူတုံးသွားတယ်ပေါ့နော်အဲ့တော့ခမားတို့ရဲ့အချမ်းမစစ်ကောင်စီဘက်ကပုံကူတွေကိုကျွန်တော်ကပြန်ပြောလိုက်မယ်အမြင့်ပြန်လှန်ပေးလိုက်မယ်နော်အကြမ်းမစစ်ကောင်စီဆိုတာကတမတော်တွေပဲဝင်ဝင်စစ်တပ်တွေပဲဝင်ဝင်ရဲတွေပဲဝင်ဝင်ခမားတို့အကြမ်းမစစ်ကောင်စီတွေဒီအဓိကအလုပ်လုပ်တာဒီတည်င်းအဖြတ်အမှောက်ကိုလုပ်ပါတယ်နောက်ပြီးတော့မှအကြမ်းမစစ်ကောင်စီအဲ့ဒီမောင်မောင်ဆိုတဲ့ဟိုထမင်းစားပြီးကြီးမလာတဲ့ဟာသူထမင်းစားလားမစားလားတော့မသိဘူးနော်ဒါပေမဲ့ကျွန်တော်သူ့ကိုပြောချင်တာတခုကမြန်မာနိုင်ငံမှာအကြမ်းဖက်တဲ့လောက်ရက်ကိုဘယ်အဖွဲ့အစည်းကနေပြီးမှစပြီးတော့မှလုတာလဲဆိုတာကိုမောင်မောင်ဆိုတဲ့လူတစ်ယောက်ကမသိတာလားမသိချင်းရောင်းဆောင်တာလားအဲ့ဒီတစ်ချက်ကိုကျွန်တော်အနေနဲ့ဒါမေးခွန်းလေးမေးချင်ပါတယ်နော်အဲ့တော့မြန်မာနိုင်ငံမှာအကြမ်းဖက်မှုကိုဘယ်အဖွဲ့အစည်းကနေပြီးမှစတယ်လဲဘယ်အဖွဲ့အစည်းကနေပြီးမှကျူးလွန်ခဲ့တယ်လဲဘယ်အဖွဲ့အစည်းကနေပြီးမှစပြီးမှလုတ်ခဲ့တယ်လဲကဲမောင်မောင်ဆိုတဲ့ပုဂ္ဂိုလ်ကမတ်တော့တဲ့ခိုင်ကိုဘယ်အဖွဲ့အစည်းကတက်တယ်ဆိုတာ तू မသိရလားမသိချင်းရောင်းဆောင်တာလားနော်မသိချင်းရောင်းဆောင်တာလားအဲ့တော့ကျွန်တော်ကတခုပဲတခုပဲမောင်မောင်သုံးသွားတဲ့အထဲထဲမှာ NUG ကဘလို့ပေါ်လာတယ်လဲ PDF ကဘယ်အနေတော့မှစပေါ်လာတယ်လဲနော် NUG ဘာကြောင့်ပေါ်လာတယ်လဲ PDF ဘလို့ပေါ်လာတယ်လဲဆိုတာအရင်အမြင့်ရှိတယ်နော်အရင်အမြင့်ရှိတယ်အဲ့တော့မောင်မောင်ဆိုတဲ့ပုံကိုတယောက်ကခမရစကားပြောချင်လို့ရှိရင်ဘာလို့ရမလဲဆိုလို့ရှိရင်အရင်အမြင့်ကိုခမရဖော်ပါနော်ဘသူမှကလေးတယောက်ကဘုတ်ရှုဆိုတော့မှမွေးဖွားလာတာမရှိဘူးနော်ဘသူနဲ့ရတယ်ဘသူနဲ့ဘသူနဲ့တွေ့ဆုံတယ်ဘလို့ရခဲ့တယ်ဘလို့လူဖြစ်လာခဲ့တယ်ဆိုတာသူ့မှာအရင်အမြင့်ရှိတယ်နော် NUG ဘလို့ဖြစ်ပေါ်လာခဲ့တယ်လဲနော် PDF ဘလို့ဖြစ်ပေါ်လာခဲ့တယ်လဲဆိုတာမြန်မာနိုင်ငံမှာတမိုင်းရှိနေပြီအဲ့တော့ဘယ်ကနေပြီးမှဘလို့မျိုးဘယ်ကနေပြီးမှဘလို့ပေါ်တယ်ဆိုတာတမိုင်းရှိနေပြီတမိုင်းရှိနေပြီဟိုဖြစ်ကလက်ဆိုင်ကြီးဒီလိုမျိုးကြီးပေါ်လာတာမဟုတ်ဘူးအခုမောင်မောင်ဆိုတဲ့ပုံကအန်ယူဂျီနဲ့ PDF အကြံဖတ်အဖြစ်ဆိုပြီးတော့မှဒါပြောနေပေါ့နော်သူ့ရဲ့ပုံကောင်ကနေသူ့ရဲ့ပါဆက်ကနေသူပြောတဲ့အခါကျတော့မမောင်ဆိုတဲ့ပုံကောင်ကနိုင်ငံကြီးကိုရေပေါ်စီအနေနဲ့တုံးတက်ထားတာကိုကျွန်တော်တွေ့ရတယ်။မြန်မာနိုင်ငံကြီးကိုရေပေါ်စီအနေနဲ့တုံးတက်တဲ့အပြုအမူတွေမဟုတ်ပါနဲ့။ကျွန်တော်ပြောချင်တာတခုကဟိုဘာကြောင့်ပေါ့နော်ဒီအန်ယူဂျီပေါ်လာတယ်လဲ။တဘာဝကြကြကျွန်တော်တို့စဉ်းစားလိုက်။တဘာဝကြကြပဲစဉ်းစား။ဘာအယောင်ကန်လာမှမပါနဲ့။နော်အန်ယူဂျီဘလို့ပေါ်လာတယ်လဲ PDF ဘလို့ပေါ်လာတယ်လဲအဲ့ဒီအရာကိုယိုယိုလေးရှင်းရှင်းလေးနဲ့ကျွန်တော်တို့ကရှင်းပါယိုယိုလေးရှင်းရှင်းလေးနဲ့ကျွန်တော်တို့ကသုံးသပ်ပါနော်အဲ့တော့အန်ယူဂျီဘလို့ပေါ်လာတယ်လဲအန်ယူဂျီဒီဘလို့ပေါ်လာတယ်လဲ PDF ဘလို့ပေါ်လာတယ်လဲဒါတွေကိုကျွန်တော်တို့နောက်ကြောင်းလိုက်ပါနော်နောက်ကြောင်းလည်းမလိုက်ပင်းနဲ့နော်ဟိုပြောချင်ရတယ်ကိုကဇွတ်ပြောသွားတယ်ဆိုလို့ရှိရင်တော့ဒါသည်ဟိုနိုင်ငံကြီးတုံးတက်တာလည်းမဟုတ်ဘူးနောက်ပြမဟိုအခြေအမြင့်မရှိတဲ့ဟာတွေကိုပြောနေရတယ်အတူတူပဲဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံမှာအကြမ်းဖက်မှုကိုဘယ်အဖွဲ့အစည်းကနေပြီးတော့မှစပြီးတော့မှကျူးလွန်တာလဲဘယ်အဖွဲ့အစည်းကနေပြီးတော့မှစပြီးတော့မှကျူးလွန်ခဲ့တာလဲအဲ့ဒီအရာကိုမောင်မောင်ကိုမောင်မောင်ပေါ့နော်သိအောင်လုပ်ပါအဲ့တော့ဒီနေ့ဒီချိန်ဒီကိုမောင်မောင်ရဲ့အသက်အရွယ်ဒီနေ့ဒီချိန်အထိရှိနေပြီဒီနေ့ဒီချိန်ဒီအသက်လည်းကြီးနေပြီမြန်မာနိုင်ငံမှာဘယ်အဖွဲ့ကအကြမ်းဖက်စပြီးတော့မှလုတ်တယ်ဆိုတာဟာကိုမောင်မောင်မသိသေးဘူးဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာကိုမောင်မောင်မြန်မာနိုင်ငံသားအဖြစ်မခံပါနဲ့အဲ့ဒီချက်ကိုပြောချင်တယ်မြန်မာနိုင်ငံသားအဖြစ်မခံယူနဲ့မြန်မာနိုင်ငံသားလည်းမပီတဘူးเนาะဘာကြောင့်လဲဆိုမြန်မာနိုင်ငံအကြောင်းကိုရေပေါ်စီပဲသိနေလို့เนาะအဲ့တော့ကိုမောင်မောင် live ကိုကျွန်တော်တို့တုံးသက်ကြည့်လိုက်တဲ့အခါကျတော့ကိုမောင်မောင်မြန်မာနိုင်ငံအကြောင်းဘာမှမသိအမှန်ငယ်ပြောရမယ်ဆိုဘာမှကိုမောင်မောင်မသိဘူးကိုမောင်မောင်ရေးလိုက်တဲ့ကပ်ရှင်တွေဟိတ်ကြီးတွေဟန်ကြီးတွေနဲ့ကိုမောင်မောင်ရေးလိုက်ပြီးတော့မှ live လွှင့်လိုက်တယ်အဲ့ဒီ live လွှင့်လိုက်တဲ့ဟိတ်ကြီးတွေဟန်ကြီးတွေလွှင့်လိုက်တဲ့ live တစ်ခုကမြန်မာနိုင်ငံသူမြန်မာနိုင်ငံသားဘသူကိုမှမအနှစ်သာရမပေးဘူးအနှစ်သာရမပေးဘူးကဲကိုမောင်မောင်လွှင့်လိုက်တဲ့ live က KNU အတွက်အကျိုးဖြစ်စီလားဆိုတော့လေ KNU အတွက်လည်းအကျိုးမဖြစ်စီဘူးနော်ပြီးတော့မှ KNU နဲ့တက်မတော့ရံမဖြစ်ဖြစ်အောင်ဆိုပြီးတော့မှ caption ရေးထားတာကိုမောင်မောင်ရဲ့အတွေးခေါ်တိုင်းပဲရေးထားတာဟုတ်ပြီလားမြန်မာနိုင်ငံနဲ့ပတ်သက်ပြီးအကြနှစ်ကြလီလာထားပြီးတော့မှရေးထားတဲ့အကြောင်းတရားလည်းမဟုတ်ဘူးဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံမှာကိုမောင်မောင်အဲ့ဒီမှာသုံးသွားတဲ့အချက်လက်တွေထဲမှာကျွန်တော်တို့တစ်ချက်ကိုထောက်ကြည့်လိုက်တဲ့အခါကျတော့ကိုမောင်မောင်ဒီ
ဟိုမြန်မာနိုင်ငံကြီးကိုရေပေါ်စီးပဲတုံးတက်တည်ရဲဆိုတာကိုတွေ့ရတယ်။အဲ့တော့မြန်မာနိုင်ငံမှာကျွန်တော်ရဲ့ဒီ comment အောက်မှာလာပြီးမှန်ကြတဲ့ပုံစံတွေရှိပါတယ်။ကျွန်တော်ဘာပြောလဲဆိုလို့ရှင်မြန်မာနိုင်ငံမှာဘယ်အဖွဲ့အစည်းကစပြီးတော့မှအကြမ်းဖက်တာလဲ။မတော်တဲ့ခံကိုဘယ်အဖွဲ့အစည်းကနေတော့မှစပြီးတော့မှအကြမ်းဖက်တာလဲ။အဲ့ဒါဆိုလို့ရှင်သူတို့မဖြေနိုင်တော့ခွေးလက်ကြောင်ပတ်တွေအကုန်လုံးဖြစ်ကုန်ပြီ။ဘာဖြစ်လို့မတော်တဲ့ခံကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအဖွဲ့ကစပြီးတော့မှအပြစ်မဲ့တဲ့သူကိုစတတ်တာလဲ။တက်တာမတ်တွတ်ခိုင်နေမဟုတ်ထောက်လျှောက်ထောက်လျှောက်ခင်ဗျားတို့အနောက်မှာထောက်လျှောက်လူငယ်တွေပေါင်းမြောင်များစွာကိုတတ်ခဲ့တယ်။နော်အဲ့လိုတတ်ခဲ့တဲ့ကာလကိုကိုမောင်မောင်တို့ကမမြင်တာလား။အဲ့တုန်းကဘယ်နားမှာသွားအိတ်နေကြလဲ။ဘယ်နားမှာပုန်းနေကြလဲ။ကျွန်တော်ပြောချင်တာတခုကနိုင်ငံကြီးကသွေးမအေးဘူးတော့အကုန်မှတ်ထားရပြီတာ။ဒီသူတွေကခင်ဗျားတို့ကသွေးအေးလောက်ပဲထင်နေတာ။ကဲမကြခင်2020နှစ်နှစ်ကိုရောက်တော့မယ်။အဲ့တော့ခင်ဗျားတို့တွေကပြည်သူတွေကသွေးအေးလောက်ပဲလို့ထင်နေတယ်နော်။ပြည်သူတွေကသွေးအေးလောက်မယ်လို့ထင်နေတာပြည်သူတွေဘယ်သူမှမသွေးမအေးပါဘူးအကုန်လုံးမှတ်ထားပါတယ်ဘာကြောင့်ပြည်သူလူထုကနေပြီးတော့မှအခုစစ်ပညာသင်လာတာလဲအခုခင်ဗျားတို့အကြမ်းမ်းစစ်ကောင်စီတွေဒီအကြောက်ဆုံးကပြည်သူလူထုစစ်ပညာကိုသင်လာပြီပြည်သူလူထုလက်နက်ကင်လာပြီပြည်သူလူထုလက်နက်ကင်လာတဲ့အချက်အလက်ကိုခင်ဗျားတို့အကြမ်းမ်းစစ်ကောင်စီအုပ်စုလုံးအကုန်လုံးကြောက်တယ်အကုန်လုံးလန့်တယ်နော်အဲ့ဒီတော့အကုန်လုံးကြောက်တယ်အဲ့တော့အခုကတတိုင်းပြည်လုံးကလက်နက်ကင်လာပြီတတိုင်းပြည်လုံးကအကြမ်းမတ်စစ်ကောင်စီကိုလှော်လာပြီဟုတ်ပြီလားအဲ့တော့ကျွန်တော်တို့ကပြောချင်တာတခုကစီးစနစ်တကျပဲဘယ်အဖွဲ့အစည်းကလူတက်မှုကျူးလွန်ခဲ့တယ်လဲဘယ်အဖွဲ့အစည်းကလူတက်မှုစပြီးကျူးလွန်ခဲ့တယ်လဲလူတက်မှုစပြီးရောကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်အဖွဲ့တည်အကြမ်းဖက်ကျွန်တော်ပြောပြီးသားကြောက်တယ်ပုံမှာရေးထားတာတစ်ပဲနှစ်ဆိုပြီးတော့မှအတင်းမဆိုခိုင်းပါနဲ့เนาะကြောက်တယ်ပုံမှာရေးထားတာတစ်အခုခင်ဗျားတို့မောင်မောင်တို့ကိုမောင်မောင်တို့ပြောပုံဆိုပုံတွေကအမှန်တရားကိုမလုပ်နိုင်လဲဆိုလို့ရှင်ဖုံးကွယ်ပလိုက်ပြီးတော့မှဟိုဒါကိုပြောဖို့ပြောရမယ်ဆိုတဲ့စနစ်မျိုးမရိုက်ထည့်ပါနဲ့အဲ့ဒါအင်မတန်ရှက်စရာကောင်းပါတယ်အဲ့တော့မြမနွေဦးတော်လန်ရေးနဲ့ပတ်သက်ပြီးတော့မှကိုမောင်မောင်မှတ်တမ်းညပြန်ကြည့်ပါမတန်းနဲ့အကုန်ပြန်ကြည့်အကုန်လုံးကလူမှုကွန်ရက်ပေါ်မှာမီဒီယာတွေမှာအကုန်ရှိတယ်မီဒီယာတွေမှာအကုန်ရှိတယ်เนาะဟိုဘယ်နေ့မှာဘာတွေဖြစ်ခဲ့လဲဘယ်နေ့မှာဘာတွေဖြစ်ခဲ့လဲဆိုရဲမတန်းနဲ့အကုန်ပြန်ကြည့်ပြီးတော့မှဘယ်အဖွဲ့အစည်းကစပြီးတော့မှအကြမ်းဖက်တယ်လဲเนาะအဲ့ဒါကိုစပြန်ကြည့်ပါเนาะပြီးတော့ကိုမမကຫນွေဥတော်လိုင်းကြီးနဲ့ပတ်သက်ပြီးတော့မှအကြမ်းမတ်စစ်ကောင်စီကစပြီးတော့မှလူတက်တဲ့ဟာတွေနဲ့ပတ်သက်ပြီးတော့မှဗီဒီယိုတွေကိုမစိတ်ထားပုံမရတော့ဘူးเนาะသူစိတ်ထားပုံမရတော့ဘူးသူကအဲ့ဒါတွေကိုမျက်ကွယ်ပြုထားပုံရတယ်เนาะအဲ့တော့စိတ်ထားပါမတက်တက်ကံကိုတက်တက်ဗီဒီယိုဖီးတွေကိုမမောင်စိတ်ထားပါမတ်အင်ဂျယ်ကိုတက်တက်ဗီဒီယိုဖီးတွေစိတ်ထားပါအပြစ်မဲ့เนาะမန္တလေးမှာရှိနေတဲ့ဝေယံဟိန်းတို့ကိုတက်ထားတဲ့ဗီဒီယိုတွေစိတ်ထားပါအဲ့ဒါတွေကိုကိုမမောင်ပြန်ကြည့်ပါပြန်ကြည့်ပါပြန်ကြည့်ပါအဲ့လိုအဲ့ဒီမတက်တက်ကံတို့ကိုမတက်တက်ကံတို့ကိုတက်တက်ဟာတွေနောက်ပြီးတော့မှမတ်အင်ဂျန်တို့ကိုတက်တက်ဟာတွေနောက်ပြီးတော့မှဝေယံဟိန်းတို့ကိုတက်တက်ဟာတွေနောက်ပြီးတော့မှကျွန်တော်တို့ဒီရန်ကုန်မှာလူငယ်တွေအများကြီးပဲတက်ခံရတဲ့ဟာတွေတောင်ပေါ်မြေပြန့်လူငယ်တွေအများကြီးတက်ခံရတဲ့ဟာတွေအားလုံးအဲ့ဒီဗီဒီယိုဖီးတွေကိုပြန်ကြည့်ပြီးတော့မှကိုမောင်မောင်ကမြန်မာနိုင်ငံမှာဘယ်အဖွဲ့အစည်းကအကြမ်းဖက်တာလောက်တာလဲဆိုတာကိုသုံးသပ်ပါနော်အဲ့တော့ရေပေါ်စီအနေနဲ့မြန်မာနိုင်ငံလောကတွေကိုမဝင်လာပါနဲ့နော်ရေပေါ်စီပုံစံမျိုးအတွေးခေါ်တွေနဲ့နော်ကိုယ့်ရဲ့အပြောဆိုပုံနဲ့ဟိုဟင်းချက်လို့ရှင်သိရမလားစီလည်းမပါဘူးစားလည်းမပါဘူးဘာလည်းမပါဘူးရှောက်ပြီးပြောနေတာအာယုရှိတိုင်းရှောက်ပြောနေတာဟုတ်ပြီလားလက်တွေ့ကြကြပြောပါပြီးတော့ NUG ဘယ်လိုဖြစ်ပေါ်လာတယ်လဲနော် PDF ဘယ်လိုဖြစ်ပေါ်လာတယ်လဲနော်အဲ့ဒါကိုလည်းကိုမောင်မောင်တည်တည်ချာချာလေ့လာပါတည်တည်ချာချာလေ့လာပါအဲ့တော့အချမ်းမစစ်ကောင်စီဘက်ကလည်းလေ့လာပါ NUG ကိုလည်းလေ့လာပါမှတ်သားပါတကယ်နိုင်ငံရေးပြောမယ်ဆိုလို့ရှင်ဟုတ်ပြီလားအကြမ်းမတ်စစ်ကောင်စီရဲ့လုံပုံကိုင်ပုံတွေအကြမ်းမတ်စစ်ကောင်စီရဲ့နိုင်ငံရေးအုပ်ချုပ်တဲ့ strategy ပုံစံတွေကိုလည်းအကုန်လုံးလေ့လာပါနော်ကျွန်တော်ကတော့အကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးနိုင်ငံရေး strategy ကိုလေ့လာတဲ့အခါမှာအကြမ်းမတ်စစ်ကောင်စီဆိုတာမြန်မာနိုင်ငံရေးကိုသူကဟိုခွေးတုပ်ပေါက်ကနေဝင်တာပဲဒါပုံမှန်လေးနဲ့ပဲကျွန်တော်ပြောပြတာလေသူခွေးတုပ်ပေါက်ကဝင်တာပဲလေနော်ဟုတ်ပြီလားအဲ့တော့တဘာဝကြကြနဲ့သုံးသပ်ပါမြန်မာနိုင်ငံရေးကိုပြီးလို့ရှိရင်ဘယ်သူကတရားတယ်ဘယ်သူကမတရားဘူးဆိုတာကိုပြန်သုံးသပ်ပါဒီချိန်မှာဘသူမှသွေးမအေးဘူးနော်ကိုမမောင်ဆွမ်းနာပြောလိုက်တဲ့ live တခုကတည်သွားတဲ့မတွတ်တွဲခံရဲ့မိဘတွေကိုစော်ကားတာနဲ့အတူတူပဲနော်နောက်ပြတ်မှာမတ်ကျဲစင်ရဲ့မိဘတွေကိုစော်ကားတာနဲ့အတူတူပဲနော်နောက်ဝေယံဟင်းတို့ရဲ့မိဘတွေကိုစော်ကားတာနဲ့အတူတူပဲပြီးတိုင်းပြည်တစ်ပြည်လုံးမှာရှိနေတဲ့
เนาะดีอาลงบ่เนาะดีใต้มีมาชีနေတယ်ຫນွေဥတော်ໄລမှာအတက်ခံလိုက်ရတယ်အပြစ်မရှိပဲねအတက်ခံလိုက်ရတယ်လူငယ်တွေရဲ့မိဘတွေနဲ့ပတ်သက်ပြီးတော့မှကိုမမောင်ကစော်ကားလိုက်တာねအတူတူပဲကိုမမောင်ရဲ့အတက်ရွယ်ကြည့်လို့ရှင်မြန်မာလူငယ်တွေကိုဥဆောင်နိုင်နေရမယ့်အချိန်အတ္တမနဲ့ဓမ္မကိုခွဲခြားနိုင်ရမယ့်အချိန်မှာအခုဒီနေ့ဒီချိန်ဒီအတ္တမနဲ့ဓမ္မတော်မှာမခွဲခြားပဲねကိုပြောခြင်းအရင်ပြောမယ်နော်ပြီးတော့မှအရင်လည်းမရှိအဖျားလည်းမရှိအဲ့ဒါမျိုးတွေရှောက်ပြောလို့ရှိရင်တော့တော်ပြီအဲ့ဒါတွေကအထိပယ်မရှိဘူးเนาะအဲ့ဒါတွေကိုရှောက်ပါနောက်ပြမကိုမမောင်အကြံပြုချင်တာကမြန်မာနိုင်ငံမှာဘယ်သူကဘယ်အဖွဲ့အစည်းကအကြမ်းဖက်လဲသိချင်လို့ရှိရင်မတတ်သက်ခိုင်ကိုဘယ်သူကစတက်ခဲ့တယ်လဲဆိုတော့ကိုမမောင်ကိုယ်တိုင်လေ့လာပါနောက်ပြမຫນွေဦးတော်လိုင်းနဲ့ပတ်သက်တဲ့အစကြမ်းမစစ်ကောင်စီတပ်ဖြတ်ခဲ့တဲ့လူငယ်တွေနဲ့ပတ်သက်တဲ့မှတ်တမ်းတွေကိုလေ့လာပါလေ့လာပြီးမှအန်ယူဂျီဘလူပေါ်လာတယ်လေပီဒီအက်ဘလူပေါ်လာတယ်ဆိုတဲ့အဆင့်ကိုတက်လိုက်เนาะကိုကိုတိုင်ကိုကအစຫນွေဦးတော်လိုက်နဲ့ပတ်သက်ပြီးတော့မှကာကြီးကနေအထီတော်မှတိပဲနဲ့ရှောက်မပြောပါနဲ့တိတ်ဆက်စရာကောင်းနေဘာကြောင့်လဲသိလားတကဘာလုံးနဲ့အကြမ်းမစစ်ကောင်စီနဲ့တဖွဲ့တည်းဖြစ်နေလို့ကြားလားအဲ့တော့တကဘာလုံးကပြည်သူအတ္တမနဲ့ဓမ္မကိုသိနေပြီအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေနဲ့တခြားစီပဲဟုတ်ပြီလားအဲ့ဒါကြောင့်ကြောက်တင်မုံမှရေးထားတာတစ်နှစ်ဆိုပြီးအတင်းမဆိုခိုင်းနဲ့တစ်ကိုတစ်လို့ပဲမြင်တယ်နှစ်လို့လာမပြောခိုင်းနဲ့ဟုတ်ပြီလားကိုမမောင်လိုက်တွေလွှင့်ပြီးပြောနေတဲ့ဟာတွေစူနေတဲ့ဟာတွေအားလုံးကဘာနဲ့တူလဲဆိုလို့ရှိရင်ကြောက်တင်မုံမှရေးထားတာတစ်နှစ်ဆိုပြီးအတင်းကိုပြောခိုင်းနေတာနဲ့အတူတူပဲဘယ်သူမှပြောမှာမဟုတ်ဘူးနော်ဘယ်သူမှပြောမှာမဟုတ်ဘူးအဲ့တော့တိုင်းနဲ့ပြည်နဲ့ဆက်လေးခုမှအပြစ်မဲ့ရွေချက်မဲ့တပ်ဖြတ်ခံရတဲ့သူတွေနော်အရာလေးအားလုံးကိုစာနာပါเนาะလူသားချင်းစာနာတဲ့စိတ်ကိုထဲ့ပါဟုတ်ပြီလားခင်ဗျားတို့အချမ်းမဲ့စစ်ကောင်စီကထဲ့ပေးလိုက်တဲ့စိတ်တက်တွေနဲ့မြန်မာနိုင်ငံရဲ့လောကတွေကိုမတူပါနဲ့အဲ့ဒါအင်မတန်ရှက်စရာကောင်းတယ်เนาะအင်မတန်ရှက်စရာကောင်းတယ်ခေါင်းဆောင်မှုနှစ်မျိုးပဲရှိတယ်အာဏာသုံးပြီးတော့မှဥဆောင်တာနဲ့အစီခံပြီးတော့မှဥဆောင်တာနဲ့နှစ်မျိုးပဲရှိတယ်ပြည်သူလူထုကအာဏာသုံးပြီးတော့ဥဆောင်တာဘယ်တော့မှမကြိုက်ပါဘူးเนาะအဲ့တော့အစီခံမှာအဲ့တော့မြန်မာနိုင်ငံအတွက်ကိုတကယ်ပဲလှုပ်ပေးခြင်းနဲ့ကိုမောင်မောင်ကလှုပ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ပြည်သူလူထုကိုအစီခံပါပြည်သူလူထုဘက်မှာယက်တည်ပါပြည်သူလူထုနဲ့ပတ်သက်ပြီးအကြမ်းဆက်ကောင်စီတပ်ဖြတ်ခဲ့တဲ့ပုံကိုယ်ရင်းနဲ့ပတ်သက်ပြီးတော့မှအမှန်တရားကိုဖော်ထုတ်ပေးပါအဲ့ဒါအပူအကျိုးရှိပါလိမ့်မယ်နော်ဟုတ်ပြီလားကွကိုပြောနေတဲ့အဟာရီကဘယ်ဘာတွေလဲမသိဘူးဆိုတော့မှကျွန်တော်ဝင်ကြည့်လိုက်တဲ့အခါမှာအဖြေကပြည်သူလူထုမှာရှိရနော်ဒိတ်နဲ့နေရက်နဲ့အတိအကျအကောလုံးကိုမှတ်ထားပါလေအဲ့ဒါလေးတွေမလုတ်တဲ့မလုတ်ထိုက်တဲ့ဟာတွေကိုမလုတ်ပါနဲ့မပြောတဲ့မပြောထိုက်တဲ့ဟာတွေကိုမပြောပါနဲ့เนาะဟိုလူသားဆန်ပါလူသားဆန်ပါเนาะအဲ့တော့ကိုမမောင်ကလူသားဆန်ဖို့အရေးကြီးတယ်เนาะစိုးပြီးတော့မှအရာရာကိုစိုးပြီးတော့မှမငင်းပါနဲ့เนาะလူသားဆန်ပါဟုတ်ပြီလားလူသားဆန်ပါစိတ်ထဲမှာတင်းမထားနဲ့ကိုမမောင်တို့ live တွေကိုကြည့်လိုက်လို့ချင်းစိတ်မုန်းချက်မှုအများကြီးတွေ့ရတယ်เนาะဘာကြောင့်လဲဒီလားကိုကိုတိုင်ကကဆဟိုဘူးကိုဖျုံလှုပ်ပြီးပြောနေရတဲ့ဟာဆိုတော့လေကိုကိုတိုင်ကိုမမောင်တို့ရဲ့ရုပ်ရည်တွေကိုမမောင်တို့ရဲ့ပြောပုံဆိုပုံတွေအားလုံးကဟိုစိတ်တင်းကြလွန်တယ်အမှန်တရားမဟုတ်ဘူးအမှန်တရားမဟုတ်ဘူးအမှန်တရားမဟုတ်တဲ့ဟာကိုပြောနေရတာဟုတ်ပြီလားအဲ့တော့ကို့မှာပညာတွေတက်နေတယ်အရှိအမြင်တွေကျဲနေတယ်အင်မတောက်ကိုကဘာနဲ့ချီပြီးပြောဆိုနိုင်တယ်ဆိုလို့ရှိရင်အဲ့ဒါကိုခဏလေးထားလိုက်ပြည်သူလူထုအတွက်ကိုအမှန်တရားကိုရက်တည်ပြီးတော့မှไล่ล้วนบีပြောပါအဲ့ဒါကိုအရင်ပြောပါအဲ့တော့ကိုမမောင်ကတတိတကယ်ရှိတယ်မြန်မာပြည်သူပြည်သားတွေအားလုံးပေါ်မှာလည်းအကျူးပြုခြင်းနဲ့ဆိုလို့ရှိရင်တော့เนาะပြည်သူလူထုဘက်မှာရက်တိပြီးပြောပေးပါအဲ့ဒါအကောင်းဆုံးပဲเนาะဟုတ်ပြီလားပြည်သူလူထုဘက်မှာအကြမ်းမတ်စစ်ကောင်စီကဆွေမျိုးတွေတောင်းတယ်အကြမ်းမတ်စစ်ကောင်စီကအကြမ်းဖက်ထားတဲ့ဟာတွေနဲ့ကြွယ်ဝတယ်ချမ်းသာတယ်ဟုတ်ပြီလားအားနည်းတဲ့ပြည်သူလူထုဘက်မှာရက်တိပါဟုတ်ပြီလားအဲ့ဒါမျိုးအဲ့တော့လူသူဘက်မှာယက်တီပါလူသူဘက်မှာပြောပါလူသူဘက်မှာမြင်များယက်တီပါလူသားဆန်ပါဟုတ်ပြီလားအဲ့ဒါလေးကိုကျွန်တော်အနေနဲ့အကြံပြုချင်ပါတယ်ဒါပုံမလေးလေးမပြောပြရအောင်နော်အကြံဖက်တာကဘယ်အဖွဲ့စည်းလဲဆိုတဲ့ဟာကိုပြောလို့ကျွန်တော်တို့ကဒါလေးကိုရှင်းပြတာရေ NUG ဘလူးပေါ်လာတယ် PDF ဘလူးပေါ်လာလဲဆိုတာသူ့ရဲ့အကျိုးအကြောင်းနဲ့သူ့ဟာနဲ့သူရှိပြီးသားဟုတ်ပြီလားအဲ့ဒါကိုလည်းတဘာဝကြကြလေ့လာပါလေ့လာပါစစ်တပ်အကြောင်းကိုလည်းကျွန်တော်တို့လေ့လာအကြမ်းမစစ်ကောင်စီအကြောင်းလည်းကျွန်တော်လေ့လာတယ်ခင်ဗျားတို့ဒီစစ်တပ်ကတို့ဗိုလ်ချုပ်တွေ
เนาะดี DSC တို့ဘာလို့အတွင်းထဲမှာဘယ်လိုရှိတယ်အားစကျွန်တော်တို့အကုန်လုံးသိတယ်အတွင်းကြကြလေးလာအရာရာအားလုံးကိုအတွင်းကြကြလေးလာတယ်ဘဝကိုပုံအပ်ပြီးနှိမ့်နှိမ့်မြုပ်မြုပ်လေးလာကြတယ်ဟုတ်ပြီလားအဲ့ဒါကြောင့်ခင်ဗျားတို့အကြမ်းမစစ်ကောင်စီမင်းအောင်လိုက်နောက်ွယ်မှာဘာလုပ်ငန်းတွေရှိသေးတယ်ဆိုတာစာကျုပ်တို့အကုန်ပြောနိုင်တာပေါ့ဟုတ်ပြီလားအဲ့တော့အစစအရာရာကိုအတွင်းကြကြအကုန်လုံးလေးလာပါဘဝကိုပုံအပ်ပြီးတော့မှလေးလာပါပြီးလို့ရှိရင်ဘယ်ခါကတော့ဘာဘယ်ဟာကတော့ဘာပြီးလို့ရှိရင်မြန်မာနိုင်ငံမှာပြည်သူလူထုဘက်မှာမရက်တီလို့ရှိရင်အမှားပဲနော်ပြည်သူအကျိုးအတွက်ပဲလုပ်ရမယ်ဘာပဲလုပ်လို့နိုင်ငံရေးပဲလုပ်လို့စီးပွားရေးပဲလုပ်လို့လူမှုရေးပဲလုပ်လို့ပြည်သူကြိုက်တာပဲလုပ်ပြည်သူအကျိုးစီးပွားအတွက်ကိုပဲလုပ်ရမယ်ဟုတ်ပြီလားကြိုက်တဲ့ live ပြောကြပါကြိုက်တဲ့ဟာပြောပါပြည်သူလူထုအတွက်အကျိုးရှိတဲ့ဟာနဲ့ပဲအဆုံးသတ်ရမှာဖြစ်ပါတယ်ပြည်သူလူထုအတွက်လည်းအကျိုးလည်းမရှိဘူးဟိုအစင်လည်းမပြေဘူးဆိုလို့ရှိရင်တော့အခုတို့တတ်ထားတဲ့ပညာတွေအားလုံးဟာဟိုဘယ်လိုပြောမလဲမြက်ကန်းပညာတတ်ဖြစ်နေတယ်မြက်ကန်းပညာတတ်သိရမယ်သင်တော့သင်လိုက်လည်းပါတယ်ဒါပေမဲ့တိုင်းပြည်အတွက်အကျိုးမဝင်ဘူးပြည်သူလူထုအတွက်လည်းအကျိုးမဝင်ဘူးနောင်လာနောင်သားတွေအတွက်လည်းအကျိုးမဝင်ဘူးအခုတို့ရဲ့အတိုင်းဝိုင်းအတွက်အခုတို့နဲ့ပတ်သက်တဲ့ဟာတွေနဲ့ပဲအခုတို့ကသွားနေကြမှာပဲဟုတ်ပြီလားနော်အဲ့ဒါလေးပါပဲဟိုဒါပြောချင်တာဒါတော့ပဲဟိုထောက်ပြလိုက်တာဒါတော့ပါပဲနော်အဲ့တော့အကူရောအနေနဲ့စဉ်းစားပါဟုတ်ပြီလားများများမပြောချင်ပါဘူးကျွန်တော်ချက်ချင်းသိပါတယ်เนาะ KNU နဲ့တက်မတော့ရံမဖြစ်ဖြစ်အောင်ဆိုတဲ့ဇလန်းတွေကိုခင်ဗျားတို့ကပ်ရှင်လာမရင်းနဲ့အားလုံးကအဆတ်ဆရရအကျိုးနဲ့အကြောင်းရှိပြီးသားဒီအချိန်မှာခင်ဗျားတို့လော်ဘီလုပ်လဲဘယ်သူမှမယုံဘူးဘာကြောင့်လဲဆိုပြည်သူလူထုကိုယ်တိုင်မြန်မာနိုင်ငံကိုကင်းဆောင်နေတဲ့ကာလပြည်သူလူထုကိုယ်တိုင်မြန်မာနိုင်ငံကိုစစ်တူကြီးအနေနဲ့ဥဆောင်နေတဲ့ကာလပြည်သူလူထုကိုယ်တိုင်ကိုမျိုးကိုရကိုဒေတာကိုဥဆောင်နေတဲ့ကာလเนาะခမားတို့အဲ့လိုမျိုးအကြံဖတ်ပြောလိုက်တိုင်းပြည်သူလူထုအရင်ကခစ်လို့ပေါ့เนาะတန်းရွှေတော်ကလို့တိတ်ဆိတ်တော်ကလို့လွယ်လွယ်နဲ့ယုံနေခင်မဟုတ်တော့ဘူးနေရာတိုင်းမှာမျက်စိတွေရှိတယ်နေရာတိုင်းမှာနားတွေရှိတယ်နေရာတိုင်းမှာဖုန်းတွေရှိတယ်ဟုတ်ပြီလားเนาะအဲ့တော့နေရာတိုင်းမှာဆက်သွယ်ကွန်ရက်တရားရှိပြီးသားခစ်ကိုရောက်သွားပြီဖြစ်တဲ့အတွက်ကြောင့်မို့အကိုတို့အကြံမစစ်ကောင်စီအဖွဲ့ကတင်ပေးလိုက်တဲ့တည်င်းအဖြတ်အမှောက်ပညာတွေကယနေ့ခေတ်မှာအကျိုးမဝင်တော့ဘူးเนาะအကြမ်းမတ်စစ်ကောင်စီတွေဘက်ကနေပေါ်မှာတင်ပေးလိုက်တဲ့တရင်အဖြတ်အမှောက်အတတ်ပညာတွေဟာမြန်မာနိုင်ငံမှာအကျိုးမဝင်တော့ဘူးတဘာဝကြကြပဲပြောပါမလကာတီကိုမလကာတီအတိုင်းပဲပြောတည့်ရတီကိုတည့်ရတီအတိုင်းပဲပြောပိနေတီကိုပိနေတီအတိုင်းပဲပြောပိနေတီကိုမလကာတီပါဆိုပြီးတော့တော့မပြောနဲ့တိတ်ရှက်ဖို့ကောင်းတယ်ဟုတ်ပြီလားเนาะမလကာတီကိုလည်းတည့်ရတီပါဆိုပြီးတော့မှတော့မပြောနဲ့တိတ်ရှက်ဖို့ကောင်းတယ်ပြရမလကားဒီရော့တရက်ဒီစားပါဆိုပြီးအဲ့လိုမျိုးမပြောနဲ့အယံရှက်ဖို့ခောင်းနေတဘာဝအတိုင်းပဲပြောပါတဘာဝအတိုင်းပဲအုပ်ချုပ်ပါမြန်မာနိုင်ငံကတဘာဝအတိုင်းလှပနေပြီသားဟုတ်ပြီလားအခုကတဘာဝမဆန့်နဲ့အကြမ်းဖက်မှုတွေကိုယွန်လွန်းလို့တတိုင်းပြည်လုံးကတော်လန့်နေကြတာဖြစ်တယ်ဟုတ်ပြီလားတဘာဝအတိုင်းပဲနေပါနော်ပြီးတော့မှဒီကိစ္စကဒီမှရင်ရက်နေမှာမဟုတ်ဘူးခမားတို့ရဲ့တက်တွင်းထဲမှာရှိနေတဲ့အကြမ်းဖက်ခံထားရတဲ့နော်ခမားတို့ရဲ့တက်အတိုင်းဝိုင်းနေပုံကိုယ်တွေလည်းအများကြီးရှိသေးတယ်မလွတ်မြောက်သေးဘူးအဲ့တော့ခမားတို့လူတွေလွတ်မြောက်အောင်လည်းခမားတို့ပြောကြပါဦးเนาะခမားတို့လူတွေလွတ်မြောက်အောင်လည်းခမားတို့ပြောကြပါဦးเนาะခမားတို့လူတွေလည်းအတွင်းထဲမှာပိတ်မိနေတယ်ဟုတ်ပြီလားဒီအချိန်မှာခမားတို့ရဲဌာနပဲဖြစ်ဖြစ်စစ်တပ်ဌာနပဲဖြစ်ဖြစ်အတွင်းထဲမှာရှိနေတဲ့လူတွေအပြင်းအောင်မထွက်ရတော့ဘာကြောက်လဲသိလားကိုယ်တည်တွင်ကိုမိနေကြတာအဲ့ဒါလေးမှတ်ထားပါเนาะကိုယ်တည်တွင်ကိုမိနေကြတယ်အဲ့တော့ကိုတေတွင်ကိုမိနေကြတဲ့အကြမ်းမတ်စစ်ကောင်စီအတွက်ကိုပဲခင်ဗျားတို့မျက်များထောက်ပြပါပြည်သူလူထုအတွက်မစိုးရိမ်နဲ့ပြည်သူလူထုကဒီချိန်မှာတည်ချတဲ့ strategy ကောင်းတဲ့အစိုးရရှိပြီးသွားပြီ strategy ကောင်းတဲ့ကာကွယ်ရေးရှိပြီးသွားပြီဟုတ်ပြီလားဒီချိန်မှာပြည်သူလူထုအားလုံးကတနိုင်ငံလုံးကိုကင်းဆောင်နေကြတာဒီချိန်မှာပြည်သူလူထုအားလုံးကတနိုင်ငံလုံးအတွက်စစ်သူကြီးလိုပဲမမမမရက်တည်နေကြတာเนาะခင်ဗျားတို့အကြမ်းမတ်စစ်ကောင်စီမရှိလေမြန်မာနိုင်ငံဥဆောင်နိုင်နေပြီဟုတ်ပြီလားအဲ့တော့ဒီຫນွေဥတော်လိုင်းကြီးကမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအပေါ်ကိုဥဆောင်နိုင်နေဆိုတော့ကိုလက်တွေ့ပြတဲ့ပွဲဖြစ်တယ်။ပြည်သူအင်အားတောက်တင်းလာဖို့အတွက်ကိုမမောင်တို့ကစားအားပေးရမှာ။ပြည်သူအင်အားတောက်တဲ့ဘက်ကိုပို့ပြီးတော့မှကျွန်တော်တို့တွေကအလေးတာပေးရမယ်။ပြောပေးရမယ်။ပြည်သူအင်အားရှိလာရင်တိုင်းပြည်အင်အားရှိတယ်။ဟုတ်ပြီလား။ဟုတ်ပြီလား။အခု KNU လုတ်ပေးနေတဲ့ကိစ္စတွေအားလုံးကလည်းပြည်သူအကြူပြုပဲ။နော်။အဲ့တော့ KNU လုတ်ပေးနေတဲ့ဟာကိုခင်ဗျားတို့အကြမ်းမတ်စစ်ကောင်စီအတိုင်းဝိုင်းကမနာလို့လို့ရှိရင်ပြည်သူ့ကိုခင်ဗျားတို့အကြမ်းမတ်စစ်ကောင်စီအဖွဲ့တွေအကျိုးပြုလုပ်လေနော်န
Now, Grandma, the Yukumun in a Rashalago, Ago Biroma, Camaro sound your sound your lonely, the Gisari, Aramaro, Dichema, Pidu Lugaro, a sway ya chupiamabe. Camaro a jamasigonsi, a sway Johnny V. The time below machine in a Pidu Lura, Camaro a jamasigonsi, a patabi, a sway you, a colonial chuplai. Camaro a jamasigonsi, part of whom she wrote. No? Hobbila. A Pidu go in Asia on Loba. Pidu go in Asia on Loba. Pidu go in Ata on Lobiva. Hobbino? A rock. Arabe, Camaro Jamasagosia, Pidu go in Asian, Lolam, Lola Ramadu. Breathing out on town, Tedave, Chodave, being Piedave, Tadave, Lodave. Hobbila. Bedu Mumi good at me with the boat, have his car pure, tatted, swangy, Camaro Jamasagosi, a town when a mammy she do. Jala. You man, I get a jumpers yamblu, Sagat Conan, tie to me is a bibi. Jala, tie to me is a cotayame, pure dayame, she win a tedame. Hobbila. No? Nanga Ochochina. See the boat out, Jewawa. Layoe, Nalongi, Jewaz or Taba. Nalonga, Jewaz or Taba. Nalonga Jaro, a cat than a tabido. Mayao, no? Arajo, a Yaji gentema. A coo lungeri knock, dino udonaima, usau jana, lungerishima, Camaro, a jamasigonsi go, Camaro, a jamasigonsi, baga, Boguri go, Gentin Java. Say Taria, lungeria, and Yaji usau nine. No, mocha up your lime. A jamasic on see a letter of your man and nagam shoe. A jamasic on see them see a letter of Pazu Bamam shoe. Ramata Jala Pidu let him I be a colo, Nanga Lumuia see why Benayi. No, that is she lotion, a town and send him a pie pilamless or Camaro Sachila. The lava win me so and your man I gamma. Nemedia Pidu baga, boom yandala, a jamasic on see a boom yandalasra, Camaro chilipa. No, Nazi ne, mia, Camaro, he be a need Harry Matibene, aya, so much yoane. No, your man and gamma, a jumper, a poesy will pay a poesy got salo de sura how. Camaro, Matidalum, you bones and you quit with Matamane. No, Gumama alumu, pure Lucian, Matodo kind of Tamalo Boani, a Gumama go game. Hey, how tata threw a poesy chipiroma, threw out how, Jesus? Tamalo Rani, Matodo kind of. Gumama go gay ma no, gay ma. A gumama ara trita. My angel was a tayama, where he was a ha. Chiba o mama. No? Yama be da pibiroman, haru, tate a poesiroma, eddy mama, matibula. Alum you gayama. Alum you gayama, Tamano Boani bro. Handy gumama. Chamal take care, she know a jamper a poesiali, she know a jamper a poesiali, je a poiali. Sibaga biona de hali. Chamau tatuarali, she ara rong matibu lazo broma. Matatue kanga kumamau tamaloani alu keyema. No keyema. Padaone dila, kumamang kurangua tatin apia mau bonsa mune, piodualo. Teacher siagone, ma pione no? Teacher siagone, padaone dila, tanangalontini. Tanangalontini de gaisago, apia mau tamalone. No? Yatiba, pidune yatiba. Atoma piane, pidune atoma piane. No? Pidu ne adoma piane, no? Hobila. Piduga, pidube, pidua miamanagango, ocho nine. No? Jesu de mare, a jirobon saya ayami.